တော့တချို့ကလည်းပြောတယ်ကင်ဆာကိုသွေးစစ်ကြည့်ရင်မသိနိုင်ဘူးလားဗောနော်အဲ့ဒီဟာကျွန်တော်တို့ရှီမှာစပြီးတော့ပြဿနာစတယ်လူနာတော်တော်များများကသွေးစစ်လိုက်လို့ရှိရင်ကင်ဆာပေါ်ပြီးလို့အောင်းမိတယ်သွေးစစ်တာအများကြီးသိပါမှာကင်ဆာနဲ့ပတ်သက်လို့ alpha v2 protein ဆိုတာစစ်တယ်နောက်တရွတ်ရွတ်တို့ဘာလို့မှာ ca99 တို့ဘာလို့စစ်တယ်တအိန်တို့ဘာလို့ဆို ca125 ဆိုတာစစ်တယ်ဥမာကြီးအတွက်ဆိုရင် cea ဆိုတာစစ်တယ်အဲ့ဒါတွေအကုန်လုံးကကင်ဆာရှိမရှိကိုမပြောနိုင်ဘူးပုံမှန်လူတယောက်မှာလည်းအဲ့ဒီဓာတ်တွေကများနိုင်တယ်ရိုးရိုးရောင်တဲ့နေရာမှာလည်းများနိုင်တယ် TB ဖြစ်လို့ရှိရင်များနိုင်တယ်ဥပမာ CA CE ပေါ့နော်ဥမာကြီးမှာစစ်ကြတယ်အဲ့ဒါများတာနဲ့ဥမာကြီးကင်ဆာလို့ပြောလို့မရဘူးအဆုတ်ကင်ဆာမှာလည်းသူကတက်တယ်တရွတ်ရွတ်ကင်ဆာမှာလည်းတက်တယ်ဆိုတော့ဒါလေးတက်တာနဲ့ကင်ဆာဖြစ်ပြီလို့ပြောလို့မရဘူးနောက်တစ်ခါ तू ကအစအများကြီးတက်မှာသာကင်ဆာလို့တန်ဆာရှိတယ်ကြတနာကစစ်လိုက်လို့အဲ့ဓာတ်ကပုံမှန်က9လို့ပြီးထားတယ်6တသမ9လို့ဖြစ်ပြီဆိုလူနာအိတ်လို့မရတော့ဘူးငါမှာကင်ဆာမြန်းဖြစ်နေပြီလားကင်ဆာဖြစ်တဲ့ဓာတ်ကြီးကတက်နေတော့နိုင်ငံတကာမှာတော့အဲ့ဒီသွေးထဲမှာကင်ဆာစစ်တာကိုနိုင်ငံ100ရှိတယ်ဆိုရင်90ကမလုပ်ကြဘူးစင်ကာပူမှာလည်းမလုပ်ဘူးဂျပန်မှာလည်းမလုပ်ဘူးကျွန်တော်တို့ရဲ့အိန္ဒိယချင်းနိုင်ငံတစ်ခုကတော့လုပ်တယ်အဲ့ဒါလုပ်ပြီးတော့သူကစီးပွားရှာစားရတာပေါ့နော်များများစစ်တယ်များများစစ်ပြီးအဲ့ဒါတွေ့လို့ရှိရင်ထပ်ပြီးတော့ CT ရိုက်တယ်ဥမာကြီးကြည့်တယ်အစာရင်ကြည့်တာပေါ့နော်တောင်းတောင်းနိုင်ငံတွေကတော့ခုနပြောတဲ့သွေးထဲမှာကင်ဆာဖြစ်တဲ့ဓာတ်ကိုမစစ်ကြပါဘူး။ဘာလို့မစစ်လဲဆိုတော့ကင်ဆာဟုတ်မဟုတ်လည်းမပြောနိုင်ဘူး။အဲ့တက်မတက်တဲ့အတွက်လည်းကင်ဆာမရှိဘူးလို့လည်းကျွန်တော်တို့မပြောနိုင်ဘူး။အဲ့ဒါတွေ့လို့ရှိရင်လည်းဘယ်နားမှာကင်ဆာဖြစ်နေပြီလည်းမပြောနိုင်ဘူး။အဲ့ဒီသွေးထဲမှာကင်ဆာဖြစ်တဲ့ဓာတ်ကိုတောင်းတောင်းဆရာဝန်တွေကမစစ်ကြပါဘူး။တကယ်လိုအပ်တယ်ဆိုလို့ရှိရင်လူနာနဲ့တရားစွန်းနေတိုင်ပြီးတော့မှကျွန်တော်တို့စစ်ပါတယ်။အဲ့တော့တချို့နိုင်ငံမှာတော့အစာရင်မှာကင်ဆာရှိလားမရှိလားဘာကိုစစ်လဲဆိုရင် Pepsin Nogen Level ကိုစစ်ပါတယ်။အဲ့တော့ဒါကဘာလုံးကတော့ဒါကိုသိလက်ခံထားတာမရှိသေးဘူးအဲတချို့နိုင်ငံမှာတော့စစ်ပါတယ်အဲ့ဒါများတယ်ဆိုရင်တော့သူ့ကိုနည်းနည်းလေးခဏခဏခေါ်ပြီးတော့လိုအပ်တဲ့စစ်ဆေးမှုတွေလုပ်ပါတယ်နော်အဲ့ဒါရဲ့အားနည်းချက်ကတော့ဒါများတာနဲ့ကင်ဆာလို့လည်းပြောလို့မရဘူးဒါနည်းတာနဲ့ကင်ဆာမရှိဘူးလည်းပြောလို့မရဘူးဘယ်နေရာမှာဖြစ်နေတယ်လည်းပြောလို့မရဘူးပေါ့နော်နော်တချို့လူနာတော့ကျွန်တော်တို့ဓာတ်မှန်ရိုက်ပါတယ်နော်ဓာတ်မှန်ရိုက်ပြီးတော့ဒီကင်ဆာကိုရှာပါတယ်ဆေးဓာတ်မှန်ရိုက်တယ်နော်တချို့ကလည်းပြောကြတယ်ဆရာအရင်တုန်းကတော့ကင်ဆာကိုကျွန်တော်စေးတမန်ပဲရိုက်ကြတယ်မှန်မြောင်းမရှိဘူးเนาะအခုစေးတမန်ရောမရိုက်ဘူးလားဗောနောစေးတမန်ကျွန်တော်တို့အရင်တော့သုံးပါတယ်အခုနောက်ပိုင်းတော့စေးတမန်နဲ့ပို့ပြီးတော့အဆင်ပြေတဲ့မှန်မြောင်းကြည့်တာကိုသုံးပါတယ်နောက်ပိုင်းတော့ကျွန်တော်ထင်တယ်မှန်မြောင်းနဲ့ပို့ကောင်းတဲ့ယောဂရှာဖွေတဲ့နည်းတွေတွေပေါ်လာမှာဗောနောဆိုတော့အဲ့ဒါဆိုရင်အဲ့ဒီဟာကိုကျွန်တော်တို့ပြောင်းကြမှာဗောနောနောက်တစ်ခုကတော့ကျွန်တော်တို့ဘာလုပ်လဲဆိုလို့ရှိရင် CT scan ရိုက်တယ်နောက် MRI scan ရိုက်တယ် PET scan ရိုက်တယ်အဆင့်နေသိကျင်တာဗောနောပထမဆက်ဆံခြင်းကတော့ကင်ဆာအကျိန်းဒိမ့်ဒီလုတ်တယ်လုတ်ပြီးလို့ရှိရင်အဆင့်အတွက် CT တို့ PET scan တို့ MRI တို့ရိုက်တယ်အဲ့နေရာမှာတခုပေါ့နော်လူနာတော်တော်များများကကျွန်တော်တို့ပြောတယ်ရောက်တာနဲ့ဆရာ CT ရိုက်ခြင်းတယ် PET scan ရိုက်ခြင်းတယ်ဒီကိုလုံးယောဂရှာခြင်းတယ်ယောဂရှာခြင်းတဲ့အခါကျဒီကိုလုံးယောဂရှာမယ်ဆိုရင်ခေါင်းကိုသိကျင်ခေါင်းကိုရိုက်ရမှာနော်လေဘင်းကိုသိကျင်လေဘင်းကိုရိုက်ရမှာတချို့ကလည်းဘိုက်ကိုရိုက်ပြီးတော့ကျွန်တော်လာမေးတယ်ဆရာခေါင်းမှာဘာဖြစ်နေလဲဟာကျွန်တော်ဘလို့လို့ဖြည့်လို့ရမလဲပေါ့နော်ဘိုက်ကိုရိုက်ထားတဲ့အတွက်ခေါင်းမှာဘာဖြစ်လဲကျွန်တော်မသိနိုင်ဘူးခေါင်းကိုသိကျင်ခေါင်းကိုရိုက်ကြည့်ရမှာပေါ့နော်လေဘင်းကိုသိကျင်လေဘင်းကိုရိုက်ကြည့်ရမယ်ရင်ဘက်ကိုသိကျင်ရင်ဘက်ကိုရိုက်ကြည့်ရမယ်ဘိုက်တောင်မှာနှစ်ပိုင်းရှိတယ်အပေါ်ပိုင်းရှိတယ်အောက်ပိုင်းကတအိမ်ပါအောင်ရိုက်တယ်အစီအိမ်ပါအောင်ရိုက်တဲ့အပိုင်းပေါ့နော်နောက်အယိုးကိုသိကျင်အယိုးကိုရိုက်ကြည့်ရမယ်ဆိုတော့အများကြီးရိုက်ရမှာအဲ့တော့တချို့ကလည်းယောဂါကိုတကိုယ်လုံးကို CT ဆက်တဲ့ထည့်ပြီးပါလို့ပြောတယ်နော်ဓာတ်ရောင်ကြီးတအားများမှာပေါ့နော်အဲ့တော့ဒီဓာတ်မှန်တွေအကုန်လုံးကဓာတ်ရောင်ကြီးအန္တရာယ်ရှိတာပေါ့နော်ဟိုဘိုက်ကိုဓာတ်မှန်ရိုက်တယ်ဒီအားလေးကိုတော့ကျွန်တော်တေချာလေးကြည့်စီခြင်း ਨੇ ရင်ဘက်ကိုတက်မှန်ရိုက်တယ်ဓာတ်ရောင်ကြီးဟိုတိုင်းတာဗာနဲ့တိုင်းနေဆို MSB ဆိုတဲ့ unit နဲ့တိုင်းတာပေါ့အပေါ်ဘက်မှာကျွန်တော်တို့ပြထားတယ်အဲ့တော့ရိုးရိုးတက်မှန်တစ်ချက်ရိုက်တယ်ဆိုလို့ရှိရင်ကျွန်တော်တို့ဓာတ်ရောင်ကြီးကြတဲ့အန္တရာယ်က 0.1 ရှိတယ်ဒါကိုလက်ခံနိုင်လောက်တယ်ပေါ့နော်ကိုဝင်ရှိရင်တော့ကျွန်တော်တို့မရိုက်ဘူးကလေးတွေဆိုရင်မရိုက်ဘူးအဲ့ 0.1 တောင်မှရိုက်မိလို့ရှိရင်ကလေးမှဒုက္ခရောက်အဲ့တော့အရင်တုန်းကဓာတ်မှန်စပေါ်ကသားကကျွန်တော်တို့အဲ့ဒါတွေမသိဘူးမသိဘူးဆိုတာလွန်ခဲ့တဲ့နှစ်ပေါင်း100ကျော်လောက်ပါဆရာဝန်တွေမသိဘူးကိုဝင်ဆောင်တွေလည်းတတ်မှန်ရိုက်တာပဲဆရာဝန်တယောက်ကသူမတင်ငါဘူးတချို့ကလေးတွေကမွေးပြီးတည်းကသွေးအားတအားနေတယ်သွေးကင်ဆာတွေတွေ့တယ်သူမတင်ငါတော့လိုက်ရင်းနဲ့အဲ့ဒီကလေးအမေတွေကကိုဝင်ရှိတော့မှတတ်မှန်ရိုက်ဘူးလေအဲ့ဒါနဲ့နောက်ဆုံးသူလိုက်ပြီးတဲ့အခါကျတော့မှကိုဝင်ဆောင်တွေကိုတတ်မှန်ရိုက်လို့ရှိရင်သွေးအားနေပြီးတော့ကလေးတွေမှာသွေးကင်ဆာဖြစ်တယ်ဆိုတော့တွေ့တယ်နောက်ပိုင်းကျတော့မှကျွန်တော်တို့ကိုဝင်ဆောင်တွေကိုတတ်မှန်ရိုက်ဖို့အတွက်လုံးဝကျွန်တော်တို့မရိုက်တော့ဘူးလိုအပ်လို့ရိုက်မယ်ဆိုရင်တေချာအကာအကွယ်တွေလောက်တာပေါ့နော်အဲ့တော့ဓာတ်မှန်ရိုက်ပြီဆိုကျွန်တော်တို့ဓာတ်ရောင်ကြီးအန္တရာယ်0.1ရှိတယ် CT ရိုက်မယ်ဆိုလို့ရှိရင် 8 ရှိတယ်အ
တော့ရိုးရိုးတက်မှတစ်ချက်တည်းဆိုင်ဘယ်လောက်ရှိမလဲဆိုရင်အစ80ကျွန်တော်တက်အောင်ကြီးအနေကိုခံရမယ်တချို့ကအခုပဲ CT ရိုက်လာတယ်နောက်တနေမှာထပ်ရိုက်တယ်အဲ့ဒါဆိုရင်သူ့မှာနောက်တက်အစ80တက်အောင်ကြီးသင့်မြန်တယ်တက်အောင်ကြီးကများများသင့်လို့ရှိရင်တော့ခနာကိုယ်ဆဲရီပျက်စီးမယ်ယောဂမျိုးစုံရမယ်ကင်ဆာဖြစ်နိုင်တာပေါ့နော်အဲ့တော့CT တို့ကတော့ရိုက်မယ်ဆိုလို့ရှိရင်သတိထားပြီးတော့မှရိုက်စေခြင်းတယ်ရိုးရိုးတက်မှန်တဲ့အစပေါင်း80ဓာတ်ရောင်ကြီးအန္တရာယ်ရှိတယ်နောက်တစ်ခုအောက်မှာတွေ့ပါလိမ့်မယ်နျူကလ িয়ার နဲ့အစမ်းတော့ PET scan ပေါ့နော် PET scan ဆိုရင်ရိုးရိုးတဲ့အစ40ပေါ့နော်40ဆိုရင်ရိုးရိုးတက်မှန်ရိုက်တာတဲ့ဆိုင်အစ400ကျွန်တော်ဓာတ်ရောင်ကြီးသိအဲ့တော့စမ်းရင်ကောင်းရင်ကောင်းတာရှိသလိုစိုးကျိုးတွေလည်းများလာ CT ရိုက်တဲ့အခါကျတော့အသေးစိတ်သိရတယ်မမြင်နိုင်တဲ့အရာတွေကိုမြင်ရတယ်အာထဆောင်းမှမတွေ့ရတယ်တွေ့ရတယ်မကောင်းတာကတော့ခန္ဓာကိုယ်ဓာတ်ရောင်ကြီးအများကြီးသင့်တယ်တချို့တရားမို့ကျွန်တော်တို့ကပြောတယ်လွန်ခဲ့တဲ့တစ်ပတ်ကပဲ CT ရိုက်ထားတယ်အထက်မရိုက်ပါနဲ့ဆိုတော့တချို့လူတွေကတအားရိုက်ချင်တယ်ဆိုတော့ तू ကဓာတ်ရောင်ကြီးရဲ့အန္တရာယ်ကိုမသိလို့ပေါ့နော်ဓာတ်ရောင်ကြီးအန္တရာယ်ကအလွန်ကိုများပါတယ်လိုအပ်လို့ရှိရင် CT ကကျွန်တော်တို့အကျိုးအရန်ရှိတယ်မလိုအပ်ပဲရိုက်တာတော့ခန္ဓာကိုယ်တွေကိုဓာတ်ရောင်ကြီးတွေအများကြီးရောက်တာပေါ့နော်အဲ့တော့လိုအပ်မှပဲရိုက်စေချင်ပါတယ်CFM, caring for well-being.